အားလုံးပဲမင်္ဂလာပါ Ivan မြန်မာ Audiobook Channel မှာကြိုဆိုပါရစေ။ကျွန်တော်ခုဖတ်ပြပေးမှာကတော့ Daniel Stee ရဲ့ Remembrance ကိုဇာတ်တင်မောင်မြင့်မြန်မာပြန်ထားတဲ့တန်တာတက်သည်ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါရစေ။အခန်း16 Liberty သမောကြီးသည် Atlantic သမုဒ္ဒရာကိုဖြတ်ကျော်နေ၏။ကုန်းဘက်ပေါ်တက်၍နှစ်ယောက်သားလင်းချင်းခံလိုက်လမ်းလျှောက်လိုက်သမောပေါ်တွင်တီကျွမ်းသည့်မိတ်ဆွေတွေနှင့်စကားပြောလိုက်ဖဲကစားလိုက်နှင့်တစ်နေ့တစ်နေ့အချိန်တွေဘလို့ကုန်သွားမှမသိလိုက်ခမ်းမထဲတွင်ထိုင်၍ရှေ့ဖြစ်နောက်ကျောင်းပြောနေကြသည်တက်ကြီးရွယ်တွေကိုတွေ့လျင်စရိနာဖွားဖွားကိုတန်းတမိပြန်သည်ပလဲအောင်ဆင်းအောင်တောက်နေသည့်အမျိုးသမီးတွေစားကောင်းတောက်ဖွဲတွေညညောင်းသည့်ဂီတတန်တွေစရိနာနေသားချချပြူလာပြီအကုတ်ဘဝတွေကိုစိတ်ဝင်စားပြူလာပြီတစ်ချိန်ကနေဘူးခဲ့သည့်ငယ်ဘဝကဲ့သို့ရှင်လက်လှပနေအလုံးညင်ကြောင်းညင်သာသည့်ခရီးစဉ်ဖြစ်သည်ညိုရောက်စိတ်ကန်းကိုစိုက်တော့မဆိုးစေခြင်းသည့်ခရီးတစ်ခုဆုံးသွားသလိုသူတို့နှစ်ယောက်စလုံးစိတ်မကောင်းဖြစ်နေကြ၏မစင်းမဲနဲ့ပါရီပြန်လိုက်သွားချမလား။အိုးအကိုကလည်းမဟုတ်တာ။ဆရိနာအကိုမိသားစုနဲ့တွေ့ကြပါတယ်။ဆန်ဖရန်စစ္စကိုကိုလည်းရောက်ဘူးကျင်တယ်။အဲ့ဒီမှာကောင်းပွိုင်တွေလူနေရိုင်းတွေကိုလည်းကြည့်ကျင်တယ်။ဆရိနာအိယာတဲလှင်းရင်ပြောနေချင်းပြီ။ဘရက်ကဟဲ့ပဲပဲရည်နေသည်။ဘာလဲကိုကောင်းပွိုင်တွေလူနေရိုင်းတွေမရှိကြတော့ဘူးလား။ဆန်ဖရန်စစ္စကိုမှာတော့ဘယ်ရှိတော့မလဲ။ရော်ကီတောင်တန်းကိုသွားရင်တော့ကောင်းပွိုင်တွေတွေ့ရမှာပေါ့။လင်နော်မောင်ကြီးလေဘင်းကိုနမ်းရင်ဆရိနာကပူဇော်လိုက်သည်။အကိုလိုက်ပို့ပေးရမယ်နော်ထိတ်ထားလေးကဘလို့အစီအစဉ်ဆွဲမှာလဲဘိုင်ကြီးတကားကနဲ့ခီးထွက်မှာလားဒါပေါ့အိမ်ထဲမှာအောင်ပြီးအုတ်ထုတ်လေးတွေချိန်လေးတွေထိုးနေရမှာလားအကိုအထင်တော့အဲ့ဒါအသင့်တော်ဆုံးပဲဆရိနာကတော့အဲ့လိုမထင်ဘူးလှုပ်ရှားမှုတစ်ခုခုလုပ်နေခြင်းနဲ့မြတ်စွာဘုရားဘရက်ကခေါင်းပေါ်သို့ပလက်လန်ချလိုက်ပြီးညှိလိုက်သည်ခက်ကလာမင်းကလေးတွေတဲခတ်ပါကလားအမိကဘာကြီးလှုပ်ရှားမှာလဲအလုပ်ထွက်လို့မလို့လားဘာဖြစ်လဲအကိုရဲ့အမေရိကန်နိုင်ငံမယ်ဒီမိုကရေစီနိုင်ငံဆိုနိုင်ငံရေးဝင်လို့လဲရတယ်အမလီဒါတခုတော့သိခံပါဗျာကျန်တာလို့ချင်တာလို့ပါမိသားစုတခုမှမိမတယောက်ပဲတော်တော်ရောပေါ့နောက်တခုကသူကစိတ်နှောက်ရှက်ဖြစ်သွားသလိုမျက်မှောင်ကျုပ်ပြီးအမေကနောက်6လဆိုကလေးမွေးရတော့မှဘာဖြစ်လို့အေးအေးဆေးဆေးနားမြူခြင်းရတာလဲနားယူမှာပါအကိုရဲ့ဒါပေမဲ့တခုခုတော့လုံးစရာရှိနေအောင်မှာပေါ့ဒါဖြစ်လဲစေတနာဝန်ထမ်းအလုပ်တခုခုရှာပေါ့စရိနာကောင်းငိမ့်လိုက်တသိန်းဆန်သောပတ်ဝန်းကျင်တွင်အတိမရှိအကျွမ်းမရှိလင်းပြန်ဆောင်ရင်အိမ်တွင်ငုတ်တုတ်ထိုင်မနေနိုင်ပါဒီအကြောင်းအခုကိုပြောပြတော့သူကဟမ်အဲ့ဒါတွေမိမတွေအလုံးမဟုတ်လားတဲ့မိမတိုင်းမဟုတ်ပါဘူးကိုရဲ့တချို့မိမတွေဟာကိုဝင်ရှိချိန်မှာပူတော်လုံးလုံးကြသေးတယ်ဆရိနာကအလေးနဲ့စဉ်းစားပြီးဆက်ပြောသည်အီတလီမှာဆိုရင်မိမတွေကဗိုက်ကြီးတကားကနဲ့လေခွင်းထဲမှာရောပေါင်မုတ်ဖိုးတွေစတိုးဆိုင်တွေမှာပါအမြဲတူနေရတာပဲအချိန်တန်တော့ပြုတ်ခနဲမွေးလာတာပဲတခါမွေးပြီးတော့လဲကလေးတွေကြော့ပုတ်ပြီးအရှိမပြတ်ဆက်လုပ်နေကြပြန်ရောဘရက်ကတဟာအော်ကြီးနေအမိကအဲ့လိုမွေးချင်တယ်ပေါ့ဟုတ်လားလေခွင်းထဲမှာအလုပ်လုပ်ရင်ပြုတ်ခနဲ့လေစရိနာကလင်းတော်မောင်ကိုနားမလဲသလိုကြည့်လိုက်မာစီလာနဲ့အလုပ်လုပ်နေတုန်းကလဲစရိနာပြောနေတာပဲဩဒုက္ခပါပဲတော်ပါတော့ကွယ်ကို့မိဘရင်မှာကို့ပြန်ပြီးကြမ်းတက်ရတာပျော်တယ်လို့ပဲကြားလို့တော့မကောင်းတာပါကိုရေအလုပ်လုပ်ရတာတကယ်အကျိုးရှိပါတယ်စိတ်ထဲမှာတိတ်ကြည်နေတာပဲတရင်ကြီးတန်ရှင်းစင်ကြယ်ရဲ့အတွက်ဆရိနာမှာတာဝန်ရှိတယ်လို့စိတ်ထဲဆွဲနေတာပေါ့ဘရက်ကဆရိနာ၏နှာဖျားကလေးကိုငုံနှမ်းလိုက်ပြီးအကိုသိပါတယ်ကွာမောရပန်းရမယ်မသိပဲမင်းဘလို့လုပ်ခဲ့တယ်ဆိုတာအဲ့ဒါမျိုးနောက်ဘယ်တော့မှမလုပ်ရတော့ဘူးမှတ်ထားအကိုနဲ့လက်ထပ်ပြီးတဲ့နောက်ပိုင်းဘလို့အခက်အခဲမှမရှိစေအောင်အကိုကြိုးစားရမှာပေါ့အကိုတို့ရဲ့သားသမီးတွေအတွက်ပါပြောတာနော်နားလဲပါတယ်ကိုရေဒါမှတခုတော့ရှိတယ်နော်အကိုကဆင်းရဲသားတယောက်ဆိုရင်လဲဆရိနာချစ်မှာပဲအကိုသိပါရကွယ်ဒါပေမဲ့မပူမပင်နေရတော့ပိုကောင်းတာပေါ့မနေ့6နာရီတွင်နယူးယောက်သို့ရောက်ပြီးဖြစ်ကြောင်းသော့မော့ဆီကသတင်းပို့လာသည်သို့သော10နာရီအထိစိုက်ကပ်နိုင်မည်မဟုတ်သေးထုံးစံရပင်လယ်ခွေထဲသို့စောစောဝင်ရသည်ပြီးမှလုံးဆရာရှိသည့်တို့ကိုခီးတယ်များအားလုံးဝအနောက်ရှက်မဖြစ်စေအောင်တင်မော့အနာပိုင်တို့ကဆက်လက်လှုပ်ဆောင်သွားသည်လေဘာဒီကျောက်ကြီးကိုနေထွက်စတွင်ဖျက်တမ်းသွားသည်မှာအမှတ်ထင်ထင်မြင်ကွင်းဖြစ်သည်ဆရိနာကမူဘဝအသက်ထဲသို့တိုးဝင်ရခြင်းဟုထင်လိုက်ရက်ဒီပင်ရှုခင်းတွင်နေမျောနေတိတ်ဆိတ်ငြိမ်သက်လျက်အတန်ကြာငေးနေပြီးမှဆရိနာကိုရင်ခွင်နဲ့ဆွဲတင်ပြီးအမေရိကအချစ်ကိုကြိုးစို့နေပါတယ်ဟုပရိသတ်အားပြုလိုက်သည်ဂျေဇုတင်ပါတယ်ကိုရဲ့ဆရိနာကအီတလီစကားဖြင့်ပြောပြီးဘရက်ဤဘာပင်ကိုရွရွကလေးနမ်းလိုက်ဇွန်နနခင်းဤလိမ်မော်ရောင်အလင်းတန်းသည်အခန်းထဲသို့စီးဝင်လာသည်ဒီမှာအားလုံးအဆင်ပြေမှာပါအချစ်ဘာမှမပူနဲ့နော်ဘဝတစ်လျှောက်အတွက်ဘရက်ဖူလာတန်ဤချစ်ကလေးဖြစ်သည်ဆရိနာအတွက်ရောရင်သေးလေးအတွက်ပါပေါ့နော်ကိုဘရက်ကဆရိနာလက်ကိုတင်းတင်းဆုပ်ပြီးနယူးယောက်ရှုခင်းကိုအဝေးမှငေးလာသည်
ဘရန်နဲ့ဆရီနာတို့ကမူကုန်းဘက်ပေါ်တွင်ရပ်၍ဘဝင်းကျင်ကိုလုံးဝကြိုးမဆိုင်ပဲအဝေးသို့သာငေးမြော်ကြည့်နေကြ၏လက်ချင်းမြဲမြဲတွေ့လျက်သူတို့ငေးမြော်ကြည့်နေကြသည်မှာနယူးယောက်ရှုခင်းမဟုတ်တော့ရှေ့တွင်ကြုံရဆုံရမည့်ပြဿနာများကိုဖြစ်သည်ထိုအချိန်တွင်ဘရိတ်အမေမာဂရက်ဖူလာတန်သည်ပြစ်စမရိတ်တာအိတ်ခန်းကြီးမှမိမိအိတ်ခန်းထဲတွင်ကော်ဖီတောက်လျက်ရှိသည်မျက်ခုံးနှစ်ဖက်ကိုတွန့်ထားသည်မျက်လုံးတွေကမှိုက်ညွန်နေ၏အကြီးအောင်ကိစ္စကိုစဉ်းစားနေ၏ပြီးတော့သူခေါ်လာမိမိမအကြောင်းဖြစ်နိုင်ရင်တော့အမြန်ဆုံးကွာရှင်းရန်ဘရိတ်ကိုတွန်းအားပေးခြင်းသည်တိုးတော်လုံလောက်သည့်အကြောင်းပြချက်ရှာရအောင်မည်ဘရိတ်ငွေတွေရပိုင်ခွင့်တွေကိုတော့ဒီမိမလဝက်ကြီးမအောင်နိုင်အောင်စီစဉ်ထားပြီးပြီမိသားစုလုပ်ငန်းတွေမဝင်မဲတကိုယ်တော်ထင်ရလုပ်နေသည့်သားကရောမမအိမ်စီပြက်မှာကိုအိမ်ခေါ်လာတော့မည်တဲ့ကော်ဖီပကံကိုအဲ့ရနှစ်ဘေးစပွဲပေါ်သို့လှန့်တင်နေလွှမ်းထားသည့်စောင်းတွေကိုခွာချသည်ပြီးတော့အိတ်ခန်းထဲမှထွက်သွားသည်ဥကောင်ကိုမော့လျက်တစုံတစ်ခုကိုပတ်ပိုင်နေနိုင်ဆုံးဖြတ်လိုက်ပုံအခန်းဆက်ကုံကိုဆက်လက်ဖတ်ပြပေးပါမယ်လေကားပေါ်မှဆင်းခဲ့ကြသည်ဆရီနာကဘရက်ရှိမှဆင်းရင်ရင်တွေတိုင်းတိုင်းခုန်လျက်ဘလူများကြုံရဆွဲမှာပါလဲမစ္စစ်ဖူလာတန်မိမိကိုယ်တိုင်မဟုတ်သည့်မစ္စစ်ဖူလာတန်လာကြိုလိမ့်မည်ဟုဆရီနာမျှော်လင့်ထားသည်နုနေအောင်ပိုးပြော့ဝတ်စုံကိုဆင်မြန်းပြီးရွှေအောင်စပင်တွေကိုရိုးရိုးပြပြင်ထားသည်ကြောပေါ်တွင်ဝဲလျက်အလွန်မင်းလှနေ၏နုပြိုလန်းဆက်နေ၏ထူးခြားပေါ်လွင်နေ၏ကြည်လင်နေသည့်ပန်းအုပ်ထဲတွင်နှင်းစီဖြူပွင်ကလေးတစ်ပွင်နှင်းစိုက်ထားပြီးတော့ကြက်တည်းရှိနေ၏မြင်မြင်သမျှလူတွေသူ့ကိုကန့်ကြည့်ထိကြည့်ခြင်းရသည်မှာမဟုတ်ချလက်အိပ်ဖြူမှာလက်တော်တော်ကလေးနှင့်လိုက်ဖက်လာသည်လှေကားလက်ရန်ကိုမထိတထိကလေးကင်လျက်ဆင်းလာသည်နောက်တော့တစ်ချက်လှည့်ပြီးစိုးရင်ထိတ်လန့်နေသည့်မျက်လုံးများဖြင့်ဘရက်ကိုကြည့်လိုက်၏အိုးဘာမှမစိုးရင်ပါနဲ့ဆိုအချစ်ကိုဘယ်သူမှကင်မစားဘူးအသက်မထွက်ဘဲဆက်ပြောနေမိသူတို့ဘာလို့ရဲမှလဲစစ်စနီးကလေးစိတ်တက်မကြအောင်သာစွတ်တင်းခံနေသည်အမှန်ကအမေသည်ထင်သလောက်လွယ်မီမဟုတ်ပြီးတော့ဗတ်တီနောက်ဗတ်တီဩဇာအာဏာအောက်တွင်ပြပြဝင်နေမိဂရီဂရီအမေလောင်းရဲ့အောက်မှအဖေထောက်ခံမိကတော့တတိတယောက်မှလွဲ၏မျောလင်းလို့မရဘာမှမပူနဲ့နော်ခက်တီတီပေါ့ဘရက်ကနောက်မှကက်ပြီးတီတို့ပြောသည်ဆွေနာကတစ်ချက်လက်ကြည့်လိုက်ပြန်သည်သူ့မျက်နှာကလေးမှာပိုရစ်ဖြူရော်နေသည်ထိုတတင်ကရင်အမေကိုမုန်းတိစိတ်တွေဘရက်ရင်ထဲ၌တဖွားဖွားပေါ်လျက်ရှိရိုးအင်ရှင်မဝဝတုတ်တုတ်အမေမျိုးနဲ့ဘာကြောက်မစုံစည်းရပါလဲအခုတော့အမေမာဂရက်ဖူလာတန်မှာအစဉ်တစ်ပြည့်တားကောင်ကိုချောင်းမြောင်းနေသည့်စစ်တပ်မှတကောင်နဲ့မချာယခုလဲစစ်တပ်မျိုးလုံးများဖြင့်စောင့်ကြုံနေမိမိမိကိုဘရက်မြင်အောင်လျက်ရှိတစ်တာရီစစ်စဲသည့်အကောက်ခွန်ရုံးခန်းစီတို့ရောက်လာကြပြီအိမ်သူအိမ်သားများ၏အရေးအယောင်များမတွေ့ရယခင်တစ်ခေါက်ခွေးမြန်စင်ကတော့လင်းကွင်းတစ်ခုလုံးမိသားစု၏အော်ဟစ်နှုတ်ဆက်တံတွေဆူညံနေခဲ့သည်ယင်းထဲတွင်အောက်တက်တက်ဖြစ်သွား၏ဝမ်းသာတယ်လို့လည်းဖြစ်သွားသည်ဆရီနာ၏လက်ကိုလှမ်းဆွဲပြီးစိတ်အေးသာထားတော့ဘူးသူမှမတွေ့ဘူးဆရီနာ၏မျက်ခုံးကလေးများတွန့်ကွေးသွားသည်ဟင်လာမကြိုကြဘူးဟုတ်လားကိုဆရီနာယင်ထဲတွင်အောင့်သွားသည်ဖခင်ဖခင်ငါ့အတွက်အကိုကိုပါအတိုက်ဝန်းကပလိုက်ကြပြီလားဒီအတွက်အကိုကိုလက်ထပ်ဖို့ညင်းပယ်ခဲ့ခြင်းမဟုတ်လားဘာပြုလို့များအလျှော့ပေးခဲ့မိပါလဲရောမမာရင်တယောက်တည်းချိတ်ခံနေတဲ့နေမဟုတ်လားကွယ်အော်ဒုက္ခပါပဲအချစ်ကလည်းကွာဘာမှဂယူးဆိုင်ပါနဲ့လို့ပြောနေပါရဲ့နဲ့ဘာလို့မျက်နှာပြက်နေရလဲမင်္ဂလာဆောင်ကိစ္စနဲ့တို့အလုရှုပ်နေကြမှာပေါ့တက္ဆီနဲ့သွားကြတာပေါ့ပြောလို့သာပြောလိုက်ရသည်ဘရက်ကိုယ်တိုင်ဒေါပွားနေပြီပြစ်စလက်ခတ်နိုင်လွန်းကြပါကလားဤတွင်ဘရက်ကသူ့ကိုလက်မြင်လိုက်သည်ဂိုင်90အကွာမှနေ၍တို့နှစ်ယောက်ကိုရက်ကြည့်နေစဉ်ဖြစ်သူ့မျက်နှာကကြည်လင်ဝင်းပါနေသည်မျက်လုံးပြများကတလက်လက်ပြုံးလိုက်ရင်မျက်လုံး၏အောက်ပိုင်းတွင်တွန့်သွားတဲ့ပုံကိုပါဘရက်ကမြင်အောင်နေသူပြုံးရင်မျက်နှာတစ်ခုလုံးဝင်းထိန်သွားတတ်၏ပချိုင်းတစ်ခုကလည်းထင်းခင်းနဲ့ပေါ်လာသည်ဖလန်နဲ့အင်ဂျီပေါ်တွင်ကုတ်အင်ဂျီအပြာကိုထွက်ဝင်လာသည်ညီတော်မောင်ကိုပြေးဖက်နှုတ်ဆက်မိပြုလိုက်တော်တော်တတီကလက်ထဲတွင်နှင်းစီပန်းတွေတပိတ်တပိုက်ကြီးနှင့်ဆရီနာစီတို့ပြေးလာသည်အနားရောက်တော့ဗဇက်အဟောင်းသားနှင့်ငေးကြည့်နေပြီးတော့မှတအားဖက်ပြီးနှုတ်ဆက်သည်ဟယ်လိုဆရီနာနယူးယောက်ကကြိုဆိုနေပါတယ်တတီကစိတ်ပါလက်ပါပြောလိုက်ခြင်းဖြစ်သည်ဆရီနာကတတီကိုပြန်ဖက်လိုက်သည်မျိုးလုံးထဲတွင်မျက်ရည်တွေဝဲလျက်နှစ်ယောက်စလုံးပြန်အောင်လာတာတိတ်ဝမ်းသာတာပဲဗျာတတိကဆရီနာ၏ပခုံးပေါ်မှာကြော်ပြီးအကိုလို့သူကိုလှမ်းကြည့်လိုက်သည်ဘရက်ကသူတို့နှစ်ယောက်နှုတ်ဆက်ပြီးချိန်ထိမဆောင်နိုင်တော့သူတို့နှစ်ယောက်စလုံးကိုတိုင်းဖက်လိုက်၏သူတို့တော့ရည်လဲရည်ကြသည်ငိုလဲငိုကြသည်တတိမျက်နှာကမြင်သမျှလူတွေကြည်နှုမှုကူးဆက်သွားမိပုံစံမျိုးပျော်ရွှင်မှုချစ်ခင်ကျင်နာမှုအကြည်တက်တို့ဖြင့်ထွင်းထွင်းနေမိပုံစံမျိုးဆရီနာမြင်မြင်ချင်းချစ်ခင်သွား၏တတိကလည်းဆရီနာကိုအမျက်တနှိုးကြည့်နေ၏အကိုလို့သူနဲ့စကားပြောနေစဉ်သူ့မျက်လုံးများကဆရီနာစီမာကြီးကို့မကြီးကတကယ်လှတာပဲကွာ
တရီကပြောတော့ဆရီနာရွေးတာနေလိုက်ရသည်လှယုံနေမကောက်ဘူးလေကွာဆရီနာကမဟာစီမဟာသွေးမင်းသမီးကလေးကွာတရီကတကယ်ကိုနန်းဆန်ပါပြီတဗျာညီလို့သူကအလေးနဲ့မချက်ချာကြီးဘရက်ကညီတော်မောင်ပြုံးပြီးအကျဉ်းနာမျက်လုံးများဖြင့်ကြည့်နေဟေးတရီမင်းမကြီးဆိုတာလည်းမမေ့နိုင်ဘူးနော်မင်းကြည့်နေတာကဝါစားတော့မလို့ပဲတကယ်ကိုလှတာဗျာဘရက်ရဒီလိုအလှမျိုးကျွန်တော်တခါမှမတွေ့ဘူးတရီမျက်လုံးတွေကဆရီနာထံမှမခွာသေးဒီတော့စကားလမ်းကြောင်းပြောင်းဖို့ဆရီနာကြိုးစားတော့လေ။ကျမဆရီနာအစ်စ်မဟုတ်ပါဘူး။တင်းမပေါ်မှာဘရက်နဲ့တွေ့ပြီးဆရီနာနေရာကိုအစားဝင်လာတာပါတက်ဒီ။ဆရီနာကနှင်းစီပွင့်နေပေါ်တွင်မေးတင်ပြီးပြောလိုက်သည်။တွေ့လား။ဆရီနာကပျော်လဲပျော်တတ်တယ်ကွာ။ဘရက်ကဆရီနာ၏ပခုံးကိုဖက်လိုက်သည်။တက်ဒီသည်မိမိထက်12နှစ်ငယ်ပြီးဆရီနာထက်3နှစ်သာကြီးသည့်လူငယ်တစ်ယောက်ဖြစ်သည်။ဇနီးဖြစ်သူ၏အလှကိုအလွန်အကျူးမယစ်မှုသင်ဟုယူဆပြီးဒါထက်မင်းရဲ့နောက်ထပ်မကြီးလောင်းတစ်ယောက်ကအခြေအနေကောင်းရင်လားကွာ။တတိမျက်နှာချိုချိုမှာမှိုင်းအောင်သွားသည်ပြီးမှအင်ဒရီဆယ်ပြီးအကိုလင်မယားကသူ့ကိုစောင့်ကြည့်နေ၍တတိဘာဆက်ပြောမှန်းမသိဖြစ်နေပြီးမှဇဝေဇဝါဖြစ်နေသည့်လေတံဖြင့်ဂရီဂရီညာတိုင်းမူးနေတာနှစ်ပတ်လောက်ရှိပြီအကောင်ဆိတ်လို့ရှားနေရလားဒါမှမဟုတ်လက်နေရလားမသိဘူးဗရန်နှစ်ခုစလုံးဖြစ်နေရဖြစ်မှာပေါ့ကွာတတိသည်အကိုကြီးလို့သူဗရက်အပေါ်တွင်အမျက်ရိုးသားသူဖြစ်ကျွန်တော်ထင်တော့ဂရီဂရီတယောက်သူ့ကိုယ်သူဘာလုပ်လို့ဘာဖြစ်မှန်းကိုမသိဘူးထင်ပါတယ်ဗျာဒါမှမဟုတ်သူကိုယ်တိုင်ကဘာတွေဖြစ်နေလဲဆိုတာမသိချင်ဘူးထင်ပါရဲ့ဒါဆိုပူဆိုးတာပေါ့ဘာလဲကွာတရားအကြောင်းသူတို့ကိစ္စအနှောက်ယှက်ဖြစ်နေလို့လားဘရက်ကစိတ်ပြက်လက်ပြက်လေးတန်ဖြင့်မေးလိုက်ကျွန်တော်လည်းသိမသိဘူးဗရက်မမေ့ကြောင်းတော့မဖြစ်နိုင်ဘူးမမေ့ကဒီကိစ္စမှာအတက်ကြွဆုံးလေကျွန်တော်တို့ယောက်ကိုကြိုးကင်လို့မရတော့ဂရီဂရီစုခံရတာပေါ့တနာပါလေကွာစစ်စေးအဖွဲ့တွေသူတို့အနားရောက်လာသည်နဲ့စကားပြတ်သွားကြသည်တတိကိုပါမှတ်ပုံတင်တောင်းသည်တတိကအဖေအရှင်ဝါဖြင့်ရထားသည့်လေစိတ်သမောစီများတွင်ဝင်ခွင့်လက်မှတ်ကိုထုတ်ပြသည်လူဝင်မှုကြီးကြပ်ရေးအရာရှိပြပြတလဲလဲဖြစ်သွား၏တတိအနေရထိုင်ရချက်သွားသည်ဘရက်ဘတ်တို့ကြည့်ပြီးကျွန်တော်ကိုဇနီးမောင်နှံကိုလာချိုတာပါဟုပြောလိုက်၏လူဝင်မှုကြီးကြပ်ရေးအရာရှိကဘရက်တို့ဇနီးမောင်နှံကိုကြည့်ပြီးဩတငယ်တို့ကလေဘာဒီနဲ့ပြင်လာကြတာပေါ့ဟုတ်စနေရာကြတာပေါ့ကွယ်ဒီသမောကြီးနဲ့ဆိုတော့ဟုတ်ကဲ့ကျွန်တော်တို့မင်္ဂလာခီးပါဘရက်ကခက်ကြွကြွဝင်ပြောလိုက်သည်မပုံတွင်နေစစ်တော့ဆရီနာမပုံတွင်ကိုကြည့်ပြီးဩတငယ်မအီတာလီယန်ကိုဟုတ်တယ်ဗျကျွန်တော်ဇနီးကရောမသူစစ်စစ်လေးထိုလူကြီးမျက်နှာတမျိုးဖြစ်သွားပြီအင်းနိုင်ငံသားတော့ကြအပြင်ကြတော့မိမပါလားနောက်ပိုင်းကြတော့ပြဿနာတွေတက်ထိုမျှသာပြောပြီးအခြားလူတွေကိုစစ်စစ်ဖို့လက်ထသွားသည်ဘရိတ်မျက်လုံးကဒေါသခုံးငွေတွေလွင့်ထုံနေပြီတတိလည်းဒေါသပုံထနေဆရီနာကညီကိုနှစ်ယောက်ဤလက်မောင်းကိုဆွဲပြီးလာပါတော့ကြပါဆိုအကြောင်းမဟုတ်ပါဘူးအဖိုးကြီးကသူသမီးကြံ့ရင်ဖြစ်သွားလို့ပြောတာဖြစ်မှာပါမျက်နှာကိုဆွတ်ထိုးပြဖို့ကောင်းတယ်တတိကမခံမရနိုင်အောင်ဖြစ်နေသည့်လေတံဖြင့်ပြောလိုက်ကဲပါတတိရဲ့တွားကြအောင်ပါနော်ကိုဘရက်ကတပြင်းတစ်ချက်ချပြီးကောင်းပါပြီဗျာထိထားလေးရဲ့အလိုတော်အတိုင်းပါပဲဟုပြောရင်းဆရီနာကိုဝမ်းနဲ့တီမျက်လုံးများဖြင့်ကြည့်နေ၏တစ်ချက်ငုံနှမ်းပြီးဒါမျိုးအချက်နာမှာနောက်ဘယ်သူမှမပြောစေရဘူးပြောကြပါစေကိုရဲ့ကဲ့ရဲ့ခုနှစ်ရက်ပေါ့တိုးတော့ဆရီနာလေတံကတိုးလွန်းလာသည်အလကားအတိတ်ပဲမရှိတာတွေပါလာသွားစို့တတိကပြောပြောဆိုဆိုပစ္စည်းတည်ဖို့အလုပ်သမားတစ်တိုက်ကိုလှမ်းခေါ်လိုက်သည်အခန်းဆက်ကွန်ပြပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာခုလိုစာအုပ်လေးတွေကိုနားထောင်ချင်တဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်